ပါဒီနေ့အရင်ချက်အလွယ်ပြီးတော့စားလို့လည်းအရန်ကောင်းတဲ့အလူမဆလာဟင်းချက်နီးလေးချက်ပြမယ်နော်လိုအပ်တာတွေကတော့ကျက်သွန်အဖြူအနီးခရမ်းကျင်သီးအာလူးနဲ့မကြီးသီးအဲဆိုလို့ရှင်စားချက်လို့ရပါပြီနည်းနည်းထည့်မယ်ဟောအယောင်ကြီးငရုတ်ကြီးမုန်းတယ်ဟောဒီစီးတဲ့အချိန်မှာမစလာလေးထည့်လိုက်တော့အနံ့ဒီအချိန်ငယ်ရမှွေသွားပါတော့နော်စားလေးရင်ထည့်ထားမယ်မောင်လေးနည်းနည်းထင်မယ်ဒါအနှစ်တော့ရတာရှိအောင်လားအခုချက်တော့အချက်သွားပြီဆိုတော့အာလူးထင်မယ်ခင်းကျင်ပြီထင်မယ်နာအာလူးကိုစားနဲ့မနေထားတဲ့ခါကျအာလူးအတွက်စားနည်းနည်းထပ်ထင်မယ်ခန်းညင်းလေးလေးလည်းရှည်သွားအောင်အာလူးလေးလည်းအနှစ်ကလေးအရာလာလေးနည်းနည်းဝင်အောင်ရေအများကြီးမထည့်သေးဘဲနဲ့ဒီတိုင်းလေးပဲခဏထားထားပြီးတော့မှခဏနည်းနည်းကြာပြီးဒီရှိတဲ့ရေလေးခန်းလောက်ပြီးဆိုတော့မှရေထပ်ထည့်မယ်ခုနရှိတဲ့ရေလေးနည်းနည်းနဲ့ဒီလောက်အနေထားလေးရပြီဆိုလို့ရှိရင်အခုအာလူးလို့အောင်လို့ရေထည့်မယ်နောက်ပြီးတော့ဒီခင်းကအရေးလေးစမ်းစားတာပို့ပြီးတော့အရာရာရှိရဲဆိုတော့ရေများများထည့်မယ်ပေါ့နော်ခုဒါအောင်စူအောင်ထားပြီးတော့စူပြီးဆိုတော့မှအရာသာအပေါ်အငန်းပြီးထည့်ခဲ့မယ်နော်ဒါလေးနဲ့ထည့်ထားတယ်ခုနအလူကနူးတလောက်ဖြစ်ပြီဆိုတော့အခုမကြီးရေထည့်မယ်လူတလောက်ထည့်ပါတော့အခုနည်းနည်းထည့်ပြီးတော့ရင်မီးကြည့်အောင်မယ်အရင်ရှင်ပါမှာဆိုဒီခုနထည့်ထားတဲ့မကြီးရေရေတဲ့ငံပြာရေကြာသွားလို့ထပ်ထည့်ထားမယ်နော်ဆိုလို့ရှိရင်အာလူးမဆလာဟင်းလေးရပါပြီ